ခန်းမှာပါเนาะမန္တလေးမန္တလေးစီစခန်းမှာရောက်ရှိနေရပါတယ်မန္တလေး MG စခန်းမှာ MG ကားရှိုးရောအသစ်ဖွင့်ပွဲကိုရောက်ရှိခဲ့တယ်အဓိကကျွန်တော်တို့ကပြင်ဦးလေးရောက်နေတာပြင်ဦးလေးရောက်နေတော့အချိန်မှာဒီကားရှိုးရောဖွင့်နေဆိုတော့မနေ့ကတည်းကလာကြတာကားလေးလှလို့ဆိုပြီးတော့မနေ့ကလွတ်သွားတယ်เนาะမနေ့ကလွတ်သွားမနေ့ကဒီမနေ့ညရောက်တယ်ချက်ချင်းဒီကားကိုလာကြည့်ရယ်သူလဲကားဝယ်ကြတယ်ကားဝယ်ချင်းနေတယ်ဆိုတော့ကျွန်တော်လည်းသဘောကျတယ်လိုက်လာดอลลาร์ซีเน่บ่อะกูดอลลาร์ซีเน่บ่ใช่บราบะลองแล้ว2400 2400 2400ญาติมาเว้ยญาติมาเว้ยญาติทีนี้ป๋อง2850เนี่ยเว้ยเนาะดีป่ะทีนี้มาเซ็นชัดต่อมั้ยสมมุติว่าเยอะเลยมาอ๋องๆดีซีเนี่ยเว้ยต้องชอบเนาะอ๋ออ๋อแล้วเยอะดีมาเปียงต้อนลงชื่อเลยซีเปียงลงชื่อครับเปียง2850เนี่ยบ่โอเคดีโอเคจ้ะสนิทเลยดอลลาร์ซีจ้ะเวราเต็นถ้าจ่ายออกมาทันเนาะ1000 1000ดีจ้ะอ๋อมันจะตัดตัวดีเปล่าได้ก็ไม่ได้หรอกอ๋อนี่เนี่ยมาแล้วตัดสีแล้วตัดสีอย่างเลยแจ่เลยเนาะหล่อโอ้โหคงเนี่ยတော့ไอ้บ่อนี่ดี1000 2000ဆိုတော့แหละอ๋อ2000คงนี่ဆိုလို့ရှင်เลยจะสรุปได้อ่ะเออโหดีนอกข้างนี่อ่ะคงไปคงต้องเปลี่ยนไปโหดี2000 2000ဆိုတော့ညှောက်လိုက်ပေါ်လာပြောင်းပါ400လောက်တော့ကြာတော့တယ်အဲ350 300 400ဒီမှာတော့ရှင်300ကျော်ပဲ350လောက်တော့ကြာပါမယ်နော်ပဲသွားပါမယ်ရှင်အပီစီပါဆိုတော့ discount တွေပါ discount တွေပါပြီးမယ်ကိုနိုင်ပြောရှင်လုံးမရသေးပါဘူးရှင်ဟုတ်ရန်ကုန်လိုင်စင်းကနောက်ထပ်လောက်တယ်မှာ SKD စနစ်နဲ့သွားဖို့ရှိပါတယ်ဒါအခုတကယ်လို့ဝယ်ရင်ပဲလိုင်စင်းရမှာဟုတ်လိုင်စင်းကတော့အခုလိုနာမည်ပေါ့ကိုပြန်ပြောင်းချင်တယ်ဆိုကျွန်တော်လိုက်စင်းနဲ့အခုလိုရန်ကုန်မှာတကောင်းချင်းဘုရုနာမည်ပေါင်းပြန်ပြောင်းချင်နေဆိုရင်လည်းကုန်ကြီးကအကုန်တောင်းပြီးတော့လုပ်ပေးပါပါရှင်အပီစီကတော့တောင်းလို့တခြားကတက်ကြည့်တခြားကတက်ကြည့်ဒီကားလေးရောကြိုက်တယ်ကျွန်တော်ဟိုဘက်ကကားအောင်ကြိုက်တယ်ကားမဟုတ်ကျွန်တော်နဲ့ကြာတော့ဘာလို့ဆိုတော့ဒီကားကနည်းနည်းသေးတယ်လေခီးတွေဘာတွေထွက်တာတွေဘာတွေကြာတော့ဟိုကားလောက်မှာပဲအဆင်ပြေတယ်ဟုတ်တော့ဒါကတက်ကြည့်နေတာကြိုက်တယ်ကားအကြီးကြီးကြိုက်တယ်ဗျာရှူတင်းသုံးတာဆိုတော့လေကားအကြီးကြီးကြိုက်တယ်အခုလေကိုအတိမိတ်ဆွေကဖွင့်တာဆိုတော့လေမားတော့ချော့စီမော့စီပေါ့ဘယ်လိုလဲဘယ်လိုလောက်ကြည့်လဲ3စီလက်ကြည့်တာပေါ့ဟုတ်ကဲ့ဒီကမူပြောဒီကောင်နဲ့ပူကျဲနော်ဒီကောင်ပြောသူရဲ့အတွင်းကအကြောင်းရမ်းမိုက်ဒီကောင်ကဈေးဘယ်လောက်လဲဒီကောင်ကအခု38000ပါရှင့်38000ကနာပြောလို့ပဲအကုန်အီစီပဲပြန်ပြီးဈေးကို adjust လုပ်ပေးပါမယ်ရှင်ဒီကလာလေးကြိုက်အထဲရကားအောင်ဟိုလေကလာကလာကခဲအောင်မိခိုးအောင်ကြီးလို့ရအောင်ဒီအောင်ကအရင်မိုက်တယ်ဆိုတော့ကျွန်တော်တို့ခုနောက်ပိုင်းကားထဲမှာ block video တွေရိုက်တာမျိုးတွေ selfie ဆွဲတာတွေပါညာဆိုရှင်တော်တော်လေးလမ်းပြီးတော်တော်လမ်းပါတယ်မြင်ရပြီးတော့ sunroof တွေကနောက်ပိုင်းကားထဲမှာ sunroof တွေပါလာတဲ့ခါကျတော့လေခီးသွားတော့ပါတော့လို့လက်လက်ပို့ပြီးတော့ဖြစ်တယ်ရမ်းမိုက်တယ်ဗျာပြီးတော့ panorama room ပါဆိုလို့ရှိရင်ကျွန်တော်နှစ်ထပ်ရှိတယ်ဟုတ်တစ်ထပ်မှာအခုလိုအမင်းအောင်ပြရခြင်းတယ်ဆိုလို့ရှိရင်အကုန်နှစ်ထပ်လုံးဖွင့်လိုက်လို့ရတယ်နှစ်ထပ်လုံးဖွင့်လိုက်ဟုတ်အခြေဖြစ်တော့မဟုတ်ဘူးအခြေဖြစ်တော့ပြီးတော့ဤဆက်နေရမယ်သူရဲ့အယောင်ရယ်ပြီးတော့ချုပ်ထားတဲ့ဒါလေးတွေဖိုက်တယ်ရမ်းမိုက်တယ်နောက်ကထိုင်ရတဲ့သူလည်းနည်းတက်တာပဲဗျမိုက်ဒီကောင်မိုက်တယ်ပို့ပြီးတော့ဟုတ်ဟုတ်အတွင်းကအရာကနည်းနည်းတော့ပေလွယ်တဲ့အရာမျိုးပါဒါပေမဲ့ကျွန်တော်တို့ကကြိုက်တယ်ဒါပေမဲ့ PU letter ဖြစ်တဲ့အတွက်ကိုပေလွယ်တယ်ဆိုလို့ရှိရင်လည်းသူကပြန်တော့တုတ်လိုက်တာနဲ့အော်တုတ်လိုက်တာနဲ့တုတ်လိုက်တာနဲ့ပြန်တုတ်လိုက်တာနဲ့သူကပြောင်းနေတဲ့အားမျိုးလေကျွန်တော် wet tissue တွေပါနေပြီတုတ်လိုက်တော့ဟိုအဓိကဟိုမျိုးလေတုတ်လိုက်ပြောင်းဖို့အရေးကြီးပါတယ်အဖြူဆိုတာပေတာဟိုပေပါလားအော်နောက်တစ်ခုဒီကကြီးရကျွန်တော်ရဲ့အကြိုက်ဆုံးအကြိုက်ဆုံးအကြိုက်ဆုံးကအကြိုက်ဆုံးကဟုတ်တော့သူရဲ့ဟိုဟာလေပေးရတဲ့ဈေးနဲ့ပေးရတဲ့ဈေးနဲ့ကဈေးကောင်းရှုကစီရတော့လေတန့်တယ်ဗျာပြောရမှာဆိုလို့ရှိရင်လေမိုက်တယ်ဒီကကျွန်တော်ကြိုက်တာဖူလီလက်စီပါဟုတ်ပါဘူးဒီကအင်ဂျင်ပိုင်းရတယ်ဘယ်ညာကောင်းတယ်အတွင်းခန်းတွေရတယ်ဆိုဖြစ်တာလေအကုန်လုံးကတော်တော်စီတယ်ပါလေ
ကျဲလို့ကြိုက်တယ်ကျွန်တော်ဒီကောင်ကြိုက်တယ်မလားကြိုက်တယ်အဓိကကျဲလားကျဲကျဲတာရယ်နည်းနည်းပြီးတော့ဟိုကားရဲ့ဘော်ရီကကြီးရော်လေခန့်တယ်ခန့်တယ်ကိုလုံးဆက်ကြပါမယ်အခုလိုအေးထည့်ထားတယ်ဘာညာဆိုလို့ရှိရင်လည်းအေးတက်ကိုထိန်းထားတယ်ခြေခဲတက်တယ်ခြေခဲတာဟုတ်ပါအောင်ပြီးသွားတဲ့ခါကျရင်ကိုလိုမိုက်တယ်ဒီကဘရောကြိုက်နေပြီဟုတ်ကျွန်တော်ကအဲ့လိုကားဆိုရင်အဲ့လိုနည်းနည်းခန့်ခန့်ထည့်ထည့်ကြီးတာမျိုးပြီးတော့ဟိုဒီလိုမျိုးပေါ့နည်းနည်းရရမဟုတ်ဘူးနော်အင်္ဂလန် brand အာအင်္ဂလန် brand အင်္ဂလန် brand ဟိုပြီးတော့အတွင်းကန်းအတွင်းကန်းဆိုလည်းအဲ့လိုမျိုးကျွန်တော်နည်းနည်း luxury ဖြစ်တဲ့ပုံစံမျိုးပို့ကြိုက်ဘယ်လိုပြောမလဲဆတ်ဆတ်ပဲပေါ့ဆတ်ပဲပေါ့เนี่ยโอ้อดิกาคนน่ะပြောတယ်ပဲကျွန်တော်တို့အဲ့ကားစိုက်ကြီးတာတွေပို့ကြိုက်တယ်ဒါပေမဲ့တကယ်တမ်းကြိုက်တာတော့ကားအသေးတွေပို့ကြိုက်တယ်ကိုရီနဲ့အလုံးနဲ့ကြတော့လေလीစီးကျင်တာပြိုင်ကားလေးစီးကျင်ပြိုင်ကားလေးတွေပဲစီးတယ်ပြိုင်ကားသွားပြီတက်တာကျွန်တော်ဒီအခုချက်ချင်းပဲပတ်စံခြေလိုက်တော့မယ်ပါတယ်ပါတာပါ Okay အာဒီကားနာမည်อ่ะ Trophy ဒါ HS ပါရှင် Trophy ကသူ့ရဲ့HS HS MG HS ကတော့ Trophy ဆိုတာသူ့ရဲ့ edition ထုတ်ထားတယ်ဒီကား MG ထဲမှာအမြင်တော့အမြင်တော့နော်နောက်ခန်းနဲ့ကြည့်နောက်ခန်းကြည့်ရအောင်ဟာကျွန်တော်နောက်မှာတော့ခုံမပါတော့တော့ခုံတော့ဟုတ်ကဲ့အင်းညီပါပါတာဘူ 3.0 ရေရောပါတယ်ဒါကတော့ဓာတ်စီเนาะဓာတ်စီเนาะ MGHS ကျွန်တော်เนี่ยဟိုအသင့်တော်ဆုံးပေါ့เนาะဟိုကိုရီခီးသွားခီးအမြန်းသွားနေရတဲ့သူတွေကားပေါ်မှာအချိန်ကုန်နေတဲ့သူတွေကဒီလိုကားအရန်ကျဲတဲ့ဟာနဲ့ဆိုရင်ပို့ပြီးတော့ကျွန်တော်တို့ကအဆင်ပြေတယ်